ကျွန်တော်မင်္ဂလာပါကျွန်တော်တို့ဖိုင်တာအန်တာတိတ်မားစနစ်ပုံမှန်တက်ဆက်နေတဲ့ရွှေဘူးလက်ဖြစ်ပါတယ်ဆိုတော့ဒီနေ့စက်ပိတ်ရှင်နဲ့လို့ပွေလေးရပါတော့ထွန်းနေထွန်းနေတော့တက်စင်ရကိုထွန်းနေမှုရဲ့တပည့်ကျော်ကြောက်ဖြစ်တဲ့နှင်းချမ်းမှုမှုနဲ့ပညာထူးဆိုတဲ့ဖိုင်တာလေးတို့ရဲ့တွေ့ဆုံမွေးလေးပါတော့ဆိုတော့ထွန်းနေမှုရဲ့တပည့်ကသူ့ဆရာမျိုးပဲနော်လုံးဝထွန်းလို့ထိုးတဲ့ပုံစံနဲ့ထွက်လာတာပါတော့ဆိုတော့အခုဒီပွဲလေးကျွန်တော်တို့ဆက်လက်ကြည့်လိုက်အောင်ဒီထွက်လာတော့ပန်တအောင်နော်ပန်တအောင်ကိုညောတွေးကိုညောတွေးကလည်းညင်ချမူအတုံးအေးခွင့်မုံတပဲ့တော့ဟုတ်သူဆရာမှာသူဆရာကိုညောတွေးဆိုတာကိုညောတွေးနော်ပြင်တွေးလို့တပဲ့ရတယ်ကျွန်တော်ပထမကြည့်ဆိုင်နော်ကိုညောဟိုကပန်တအောင်အနီတော့ဖြစ်ပြီးတော့ညင်ချမူကပြန်တော့မှာနော်ရုပ်ကစားထွန်းငုံငယ်ကရုံနဲ့တော်တော်တူရနော်ဒီချက်မူကပတ်တော့လုတ်ကြည့်ကနေထွန်းထွန်းပေါ်လေထွန်းငုံငယ်တော့ပုံနေတယ်မယ်နော်ပုံစံတယ်မယ်နော်လုတ်ကြည့်ကနေလုတ်ကြည့်ကနေပန်းအောင်ညချမူဦးပေါ့နော်အဲတော်တော်တူတာထုံးနေငုံငယ်တော့ထိုးပေါက်နဲ့တော်တော်တူတာထုံးနေစစ်စပူတော့ထိုးပေါက်နဲ့ညချမူကဝန်တူးတွေထိုးတယ်ပန်းအောင်ပန်းအောင်ချက်ထောက်တယ်ဒီကြောင်ဝန်တူထိုးတယ်အော်ညချမူဝန်တူထိုးတယ်ညချမူလုတ်ကြည့်ကြနေဘေဝါးကြီးဆိုရင်ညချမူကောင်းတယ်နော်ဘေဝါးထိုးကြတယ်ပထမဝန်တူတွေထိုးတယ်ညချမူဝန်တူဝန်တူရေကောင်းထည့်ရနော်ပန်းတော့ခုကြညင်းချမူညင်းချမူကအဲဟိုကကြတော့ငါကုံကြတော့ထုံးနေမုံကိုမမီဘူးနော်ခုလုံးထုတ်ပေါက်နေရုပ်ကတော့တော်လေးကိုတော်လို့တူတယ်ခါကူတော့ထည့်ရနော်ဝန်တူထိုးရဝန်တူထိုးရညင်းချမူပန်းတော့ဝန်တူရေထည့်ရနော်အပြန်အောင်ထည့်ကြတာပန်းတော့ထိုးကြတယ်ညင်းချမူထည့်တယ်ဖက်ကြီးကနေပန်းတော့ဖက်ကြီးကနေထည့်ရနော်ညချမူထည့်ရပန်းတော့ထိုးကြတယ်ထွန်းထွန်းတပဲရလဲထွန်းထွန်းထိုးပေါက်တော့ထွန်းထွန်းထိုးနေရုပ်ကတော့တူမယ်နည်းနည်းလူပြောင်းနေကဲဒါဒီပေါ်ပိုင်းနေလူနေပြေနော်ထွန်းထွန်းဟီဘူးတော့ညချမူဘောလ်ချိုးလိကျွန်တော်ပန်းသားဟိုက်ကြည့်ကြနေကျွန်တော်ပြောင်းချက်ပြီးဆုံးမယ်နော်ပြောင်းချက်မှာတော့ပန်းသားထိုးချက်ကြောင့်ညင်ချမိုးနည်းနည်းလေးနည်းနည်းလေးလေးရေနော်ညင်ချမိုးကမထုံးငူဥဒွေတူအခုလိုပဲတူကလည်းတော့ဆင်းနေနော်ညောက်ကဒါဖလေးဝဲဆိုနှစ်ချီခွေးနေပြီနော်ကျွန်တော်ပြည့်စီစားပြီညချမူအကြေကနေညချမူရခုတွေထိုးတယ်လက်ခုတွေထိုးတယ်ထည့်တော့ညချမူထိုးချက်တွေပြန်တအောင်ဒီကမူရခုတွေထိုးတယ်ထိတယ်ပန်းနာလည်းတော့စက်တိုက်စစ်စင်နေနော်အဲ့ကိရကနေကဲဖောက်ပန်းနာပြန်ထလာသေးရနော်ဒီကမူရဲ့ပြဖြောင်းတဲ့ချက်ကြောင့်
နေချမ်းမရဘူးနာနေရောနေချမ်းမနည်းနည်းသေးတယ်နော်နေချမ်းမကသူ့မုံမမီလေးပိုလ်ချိုးတွေထိုးတယ်ပြတောင်းမမီပါဘူးမမီပါဘူးသူ့ဆရာဘလို့မှမမီဘူးတဲ့သူ့ဆရာတီရဲ့တော့သူ့ရဲ့တော့တော်တော်ကောင်းတယ်နော်တန်းနေတန်းကောင်းနေနော်သူ့မုံကအဲ့ဒီပြောတဲ့နာမည်ပါပါပိုင်းကြောင့်တန်းစီကပူပူကောင်းတော့ဝန်တူပူတယ်နေချမ်းမူချက်ပူတွေဆိုရချည်နော်ချက်တွေအကြေကနေသူတိတပေါ့ပဲသိရနော်နေချမ်းမူသူတိထူပါပါလို့ထွန်းမုန်းတော်လေးကိုတော်လို့ပူတယ်这个年龄顶头刚才这里顶头对你送了吧那他这样叫顶头那个人在顾着的那位现在可以了那他顶回来了出门我也得被你羡慕呢快到我也对着我们开的过去了我从你这边的对了那就是这边的我送你那家他会不会告诉你你怎么样我们这边的话可能这样就是现在就是上马的所以我就不知道了那你这个地方呢